အဲဆိုနော်ဝေးမြမချစ်စကားဖယ်လဲမယ်လာကေသွေဒီစိတ်ဝင်စားခံစားမှုဒီနဲ့ဆက်တနေတိုင်ခဲ့ပြီလာကေသွေကိုအမြဲဆောင်ရှောက်ဒီလူတူတိုင်းကိုချစ်ခင်ဒီစိတ်ဝင်စားတဲ့မိုးချစ်သူကြီးစားတခါမှမထားပါတနန်းသူများအားချစ်ခင်ပြီးစတဲ့ပြီးဒီနော်ဝေးတနန်းသူကိုချစ်သည် I love you, I love you, I love you. Every moment have a minute happy since be 14 October 2020, Wednesday 10 hours and 23 minutes a.m. Lakitwe Beauty School and Salon, address 215 First Road, Jagasan Road, Jamyang Tamu, Yango, Myanmar. Phone 0997-883-6585. Another phone 0996-46-88474. တက္ကသိုလ်လာပြည်ပင်တန်းစာမှတ်နေရတဲ့ဆန်95မှာတဲ့စက္ကစံလန်ကြောင်မြောင်းတောင်မွေရန်ကုန်မြန်မာနိုင်ငံကြောင်မြောင်းစေးမှတ်တန်ရှိဖုန်းနံပါတ်399-996-3653-9ရှင်9နောက်တစ်လုံးက399-6653-9400မိနစ်တိုင်းစက္ကန့်တိုင်းပြောင်းရွှင်ကြပါစီကျေးဇူးများကြပါတယ်